chef ဖွင့်ဆောင်လေးနဲ့ကျမပါဒီနေ့ကတော့ဆိုင်မှာဆူရှီလိုက်လိပ်ပေးတာပေါ့နော်ဆူရှီလိုက်လိပ်ပေးတာဆိုတဲ့အခါကျတော့chef ဖွင့်ဆောင်လေးနဲ့ပါအဲ့တော့ chef တယောက်ရဲ့အဓိကလွှဲဝက်ချက်ပေါ့နော်အဓိကအရေးကြီးတဲ့အချက်အရေးကြီးတဲ့ point ကဘာလဲဆိုတဲ့အခါကျတော့ chef တွေကဘာ chef စေတနာထည့်ပြီးတော့ရှက်ဖို့လိုတယ်ဒါမှသာလည်းစားလို့ကောင်းတာဖြစ်ပါတယ်အဲ့တော့ကျမဒီနေ့ဆူရှီလိုက်ခဲ့တယ်ဆူရှီလိုက်ခဲ့တဲ့အထက်မှာကျမရဲ့အရှစ်တွေအားလုံးကိုထည့်ပြီးတော့မှဆူရှီထဲမှာထည့်လိုက်ပေးလိုက်တယ်ကိုယ့်ရဲ့စေတနာက customer အပေါ်မှာလည်းထားတယ်ပေါ့နော်ကိုကတော့ကိုယ်ဆိုင်ဆိုတော့စေတနာနဲ့လိတ်တာလို့လည်းပြောလို့ရတယ်ဒါပေမဲ့ကျမတခြားဆိုင်မှာသွားလို့လို့ရှိရင်လည်းစေတနာထည့်ပြီးတော့မှလိတ်တယ်အဲ့တော့ chef တယောက်ရဲ့အဓိကအရေးအချင်းကစေတနာထည့်ပြီးတော့မှရှက်တာပါအဲ့တော့ကျမလိုမျိုးအရှစ်တွေထည့်ပြီးတော့လိတ်တဲ့ဆူရှီလေးဟာဆိုရင်ဖြစ်အရန်ကိုစားလို့ကောင်းပါပါအဲ့တော့ကိုက chef တယောက်ဖြစ်တယ်ဆိုလို့ရှိရင်စေတနာတွေထည့်ပြီးတော့မှအရာရာတိုင်းကိုလုပ်ဖို့မမေ့ပါနဲ့နော်